မင်္ဂလာပါ DPP Debate Season ဒုတိယပိုင်းကကြိုဆိုပါရယ်ကိုရွေးချယ်တဲ့ကိုဘွား LGBT တွေရဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးနေတာဖြစ်ပါတယ်ကျွန်တော်တို့အခုဆွေးနွေးနေတဲ့ Debate တစ်ခုလုံးကိုခြုံငုံသုံးသပ်ပြီးတော့ကတ်တွန်းရေးဆွဲနေတဲ့ကတ်တွန်းဆရာနဲ့မိတ်ဆက်ပေးကြပါတယ်ကတ်တွန်းညီပုချင်ဖြစ်ပါတယ်ခုနကဆရာညလေမူကပြောတယ်LGBT ဆိုလို့ရှိရင်ပတ်ဝန်းကျင်ကကြောက်ကြတယ်ပေါ့ဆိုတော့ personal မေးခွန်းလေးတစ်ခုပြန်မျိုးကိုအဆောင်ကိုကြောက်လာသူ့ကိုမကြောက်ပါဘူးဒါပေမဲ့ခုနဒေါက်တာယူပတ်ပြောသလိုပဲ try light ထဲသွားမယ်ပေါ့သွားတဲ့အချိန်မှာသူ့ကိုသူမိမလို့သဘောထားတယ်ဒါပေမဲ့သူ့ကိုခန္ဓာယောက်ျားကိုခန္ဓာဒါပေမဲ့မိမလို့ပဲဒီခုရှင်းတန်းတို့လို့နေထိုင်တဲ့လူတယောက်ကဝင်လာရင်ဒီမိန်းကလေးကသူ့ကိုသူလုံခြုံတယ်လို့ခံစားရပါမလားဒါကြောင့်လဲဆိုတော့တခြားယောက်ျားတယောက်ကလည်းမိန်းကလေးတွေကိုအခွင့်အရေးယူခြင်းနဲ့အတွက်သူ့ကိုသူမိန်းမကဲ့သို့ပြင်ဆင်ဟန်ဆောင်ပြီးတော့ဝင်လာလို့ရတာပဲအဲ့တော့ရှင်းတန်းတို့မျိုးကိုဆန်းတို့အဲ့လိုပြဿနာမျိုးမကြောက်ပါဘူးလားကြောက်မှုတယ် August 20ဟို international youth day လောက်ကြတယ်ပေါ့နော်ဘာမှလောက်လဲဆိုတော့တော်ဝင်စင်တာမှာလောက်တယ်လောက်တော့ကျွန်မအမျိုးသမီးအိမ်နာတွေကိုသွားတယ်သွားတော့ဆိုကျွန်မမသွားဖို့တားတယ်တခါနောက်ထပ်ထပ်သွားတယ်ကျွန်မလည်းသူတာဝန်ရှိတဲ့လူကကျွန်မဆွဲထုတ်ဖို့ထိစူးစားတယ်ကျွန်မပြောလိုက်တယ်ဘာတာဝန်ရှိရလဲဘာရတုလဲငါ့ကိုအိမ်နာရှေ့မှာလာမအောင်နဲ့လာရုံးကန်းသွားမလိုက်ခဲ့ဆိုခေါ်သွားတဲ့အချိန်မှာသူကပြောတယ်လုံးဝမဝင်ဘူးကျွန်မလည်းပြောတယ်အဲ့ဒါကြောင့်မလို့တရားဥပဒေစိုးမဖို့လိုတယ်လို့အိမ်နာထဲဝင်ချင်းသည်ကျွန်မကအပေါ့သွားဖို့နဲ့အလေးသွားဖို့ပဲကျွန်မအကယ်၍အဲ့ဒီမှာမဟုတ်တရားလုပ်တယ်ဆိုရင်ကျွန်မကိုတရားဥပဒေရစီရင်လို့ရတယ်အရေးယူလို့ရတယ်ကျွန်တော်ရှင်းတန်းရတော့ဟုတ်တယ်ဒါကိုစိတ်နဲ့ကိုကိုအာမခံနိုင်တာဟုတ်ဒါပေမဲ့ကြံတဲ့တယောက်ယောက်ကယောက်ျားတယောက်ကအဲ့လိုဝစ်ဆင်ပြီးတော့တမင်တက်တဲ့ကြံစီဝစ်ဆင်လာရင်ဘယ်လိုလုပ်မလဲဆိုတဲ့ပြဿနာကျွန်တော်တို့မှာရှိတယ်ဟုတ်ကဲ့ဟုတ်တယ်မလားအဓိကတော့အဲ့ဒါကဥပဒေရအကာအကွယ်မပေးတာမဟုတ်ဘူးလူတွေရဲ့စိတ်ကောက်ကိုဖြစ်နေတာကျွန်တော်ဆိုလိုတာအဲ့ဒါပဲအဲ့တော့အဲ့ကိစ္စဖြေရှင်းဖို့ဆိုရင်တော့ဒါတော့အိန္ဒာကိစ္စဖြေရှင်းဖို့ဆိုရင်တော့အိန္ဒာကိစ္စမဟုတ်ဘူးဒါဥပမာအနေနဲ့ပြောတာကျွန်မအိန္ဒာကိစ္စလို့ပြောတာနဲ့အိန္ဒာကိစ္စလို့ဆွဲယူပြရမယ်ဒါကျွန်တော်ကဥပမာအနေနဲ့ for example အနေနဲ့ပြောတာဆိုတော့ဒါကမြို့သမီးအတွက်ဆိုရင် rip အကြီးဆုံးစိန်ခေါ်မှုအကြီးဆုံးကိစ္စကိုဆိုတော့ဒါအိန္ဒာကိစ္စပဲကဒါပို့ပေးဟိုဆောင်းပေးသလိုဖြစ်တော့အိန္ဒာကိစ္စဖြေရှင်းရမယ်ဆိုရင်တော့အိန္ဒီချင်းနိုင်ငံတွေလို့နောက်ထပ်အိန္ဒာတလုံးဆောက်ပေးမလားပေါ့အဲ့ဒါ CPD အိန္ဒာဆိုရင်ကျွန်တော်ပြန်ပေးစရာရှိရတာခုနကခွဲခြားဆက်ဆံတယ်လို့ပြောတဲ့အချိန်မှာကျွန်တော်ကလူဝလူသားတယောက်လို့ကျွန်တော်တို့ကမတက်မပန်းနဲ့ LGBT ဆိုပြီးကျွန်တော်အိမ်နာလုံးထပ်ဆောက်လိုက်ခြင်းဟာချင်းတန်းတို့ကျွန်တော်ခွဲခြားဆက်ဆံတာဒါဆိုရင်ခွဲခြားဆက်ဆံတာကိုခဏထားအိမ်နာထဲမှာကိစ္စဖြေရှင်းလိုက်ရတဲ့ဆိုင်တော့အိမ်နာထဲဝင်ပြီးပေါ့ရမှာလားမပေါ့ရမှာလားအချက်ခွဲခံရတာလဲဆိုရင်တော့နည်းနည်းတတတာပေါ့လေဆရာရဲ့ကိုတက်ကတော့ဒါလုံးဆောင်သေးခွဲခြားကိုတက်လို့ပဲအိမ်သာခွဲမယ်ဆိုရင်တစ်လုံးနဲ့မဟုတ်ဘူးအိမ်သာ၄လုံး၄လုံးဖြစ်ရမယ်ဖြစ်သွားမယ်လေအိမ်သာ၄လုံးရဲ့ G ရဲ့ B ရဲ့ကျွန်တော်တို့ကအိမ်သာ၆လုံးဘာလို့လဲဆိုတော့ကတော့ lesbian တွေအတွက်ကတခန်းတက်တက်လာတယ်။ဘိုင်တွေအတွက်ပါနောက်ထပ်တခန်းတက်တက်။ဘာကြောင့်လဲဆိုတော့ तू ကဘိုင်ဆိုတော့ထဲထဲဝင်သွားရင် तू က2ယောက်လုံးကိုပြဿနာပေးနိုင်။အဲ့တော့နောက်တခန်းဖြစ်တယ်။အဲ့တော့ကျွန်တော်တို့အဲ့ဒီဖက်တွေကို line လုပ်ပြရမယ်ဆိုတာသိဆုံးလုံးတယ်ကျွန်တော်ပြောတာ။ပြန်သုံးတက်ကြည့်ပါဆရာရယ်။မိမအိမ်နာဝင်မယ်ဆိုတော့လည်းအဝင်မခံဘူး။တက်တက်အိမ်နာပေးပါဆိုတော့လည်းအိမ်နာရေအများကြီးဖြစ်မှမပေးနိုင်ဘူးဆိုတော့ကျွန်မတို့တွေကဘယ်မှာသွားပြီးခြုံထိုးအားမဲ့ပုံပါ။ဟုတ်လားဆိုရင်အဲ့ဆိုရင်ရှင်းတဲ့တို့အနေနဲ့ကအကုန်လုံး lesbian တော့ LGBT ဆိုပြီးတော့ပဲတနေရာလဲပေးထားရင်လက်ခံတယ်ပေါ့။ဒါကကျွန်မတို့ဒီမှာလဲဒီလိုပဲသွားလာနေကြတာပဲအဆင်ပြေဒီမှာလဲ LGBT မောင်နှမရရှိရခီးသွားတယ်တို့အကုန်ပေးကြည့်လိုက်အတူတူဝင်လို့အတူတူဝင်လို့ရဘာလို့လဲဆိုတော့သူဒီမိမခန္ဓာကိုဖြစ်တယ်မိမစိတ်ဝင်စားတယ်ကျမတို့ရဲ့ဇာတ်ကောင်ကဇာတ်စစ်ကအဲ့လိုပုံစံဝင်ပြီးတော့လိုက်လာတော့ညီမအဲ့ကိစ္စတော့အဲ့တော့ကိုလည်းခုခံနိုင်တယ်လို့ခုခံမှာပေါ့ဆက်ပြောတယ်ကိုပြောတာကျွန်တော်မိတာကမိတာကခုနလိုပဲလေဘိုင်ဆိုတာကနှစ်ဖက်လုံးစိတ်ဝင်စားတယ်ပေါ့အဲ့တော့အဲ့ဘိုင်တယောက်က LGBT တွေအတွက်ပဲเนาะရောပြီးတော့အိမ်သားတစ်ခုပေးမယ်အဲ့ထဲကိုဘိုင်ကဝင်လာမယ်ဆိုရင်လို့လုံးလေဝင်လာလေ तू ကအပေါ့သွားဖို့အလေးသွားဖို့ပဲလေဆရာရဲ့ဟုတ်တယ်ဒါပေမဲ့ကိစ္စကြီးအဲရောက်မှစိတ်ပြောင်းသွားရင်ဘယ်လိုလဲအထဲရောက်မှစိတ်ပြောင်းသွားတယ်အပေါ့သွားဖို့အလေးသွားဖို့ဘာမှမဖြစ်ဘူးဆိုရင်ကျွန်တော်တို့ကအိမ်နာကိုယောက်ျားမိန်းမခွဲကြရမှာမလို့တော့ဆိုတော့သွားရောအလေးသွားရောကတ်တဲ့ကိစ္စဆိုရင်ကျွန်တော်တို့ကဒီကလူမှုရေးစီမံယောက်ျားမိန်းမခွဲနေကြရမှာမလို့ဟုတ်ပြီဒါဆိုလို့ရှိရင်အထဲရောက်မှစိတ်ပြောင်းမယ်ဆိုလို့ရှိရင်ကြီးလို့ခေါ်တဲ့ယောက်ျားလေးလို့တွင်ပြင်းလက္ခဏာဆောင်ပြီးတော့မှာကျွန်တော်တို့ကဘိုင်မန်းဂျီမန်းဘယ်လိုသိနိုင်လဲကျွန်တော်ကပ်ပြားချိန်ပေးထားမှာဒီဂျီတက်တက်ကပြဿနာမရှိဘူးကျွန်တော်တို့ကဘိုင်ရတယ်တော်ပြဿနာရှိတယ်ဒါပေမဲ့ဘိုင်လားကြည်လားကျွန်တော်လုံးဝမသိနိုင်ဘူးတကယ်တမ်းကျတော့လေအဲ့ဘိုင်တွေကကျမတို့တွေထက်တောင်မှ open မဖြစ်ဘူးဆရာရဲ့အဲ့ open မဖြစ်လို့ပြဿနာတက်နေရလေ open မဖြစ်ပြဿနာအဲ့ဒါပဲ open မဖြစ်လို့ကျွန်တော်တို့ကပြဿနာတက်နေရတာ open ကပိစံကြီးခုရှင်းသန်းတို့ဆိုရင်ရှင်းသန်းတို့ပေါ်တင်ဝေခံထားတဲ့အတွက်ကျွန်တော်တို့ကသိပြဿနာမရှိဟုတ်တယ်ဆိုတော့ဘိုင်ဆိုတာကခုနပြောသလို open မဖြစ်ဘူးဆိုမှတော့သူ့ရဲ့ဒီလိန်ပိုင်းဆိုင်ရာကိစ္စဆိုတော့ဒါဖြစ်ဖို့ဆိုတာရှားတယ်ပြီးရင်နောက်တစ်ခုကလင်ကိစ္စဆိုတာအိမ်နာထဲမှာတာယာရရတယ်ပျော်ရွှင်ရတယ်ဆိုတာဘမရှိလို့လဲဆရာဟုတ်ပါမဟုတ်ရှိတယ်မရှိ
တာရတယ်လို့တော့မရှိဘူးတာရတယ်လို့တော့မရှိဘူးတိုးတော်လေအဲ့ထဲမှာလည်းပြင်ဖြစ်နိုင်တယ်ဆိုတော့အနေဒါဒါအဲ့တော့သူ့ရဲ့ standard အဲ့ဒါဆိုရင်ခုနကကျွန်တော်မေးတဲ့မေးခွန်းကိုနည်းနည်းစဉ်းစားလို့အနေနဲ့စဉ်းစားတင်တယ်နော်ဟုတ်ခဏလေးကျွန်တော်မေးတဲ့မေးခွန်းဆရာကိုယ်တိုင်မျိုးလုံးနဲ့မြင်ဘူးလားမြင်ဘူးလားဆိုတော့အရင်တော့ကပြဿနာဖြစ်တာကြီးကျွန်တော်တို့ကြုံမှုတယ်မြေရောက်အိမ်သားတွေမှာဒီလိုကျွန်တော်တို့ယောက်ျားလေးကိုဆက်အောင်ပြီးတော့အဲ့ဒီအဲ့ဒါကြောင့်အဲ့ဒီပြဿနာတွေဖြစ်လာလေဆိုတော့တုံခဲ့ဘူးတဲ့လူတွေကတော့မနာပါဘူးလေကျွန်တော်တို့ဖြတ်တန်းလာတဲ့ကိစ္စမှာမြေရောက်အိမ်သားလည်းမကြုံဘူးပေါ့နော်ဒီကောင်ကအဲ့ဒါတွေကြောင့်လည်းအဲ့ဒါကျွန်တော်တို့ပတ်ဝန်းကျင်နေထားလုံးနဲ့တော့ပြောလို့မရဘူးလေအများသူမှာအဲ့သိက္ခာမရှိတဲ့ LGBT အများကြီးရှိနိုင်တယ်ဆိုဆရာတို့ကြုံခဲ့ရကြသိက္ခာမရှိတဲ့ပတ်ဝန်းကျင်မှာကျွန်တော်တို့ကိုယ်တိုင်ကိုကြုံခဲ့ရတယ်ကအဲ့ဒါကြောင့်မလို့ဆိုတော့ကျွန်တော်တို့ပြည်သက်ထဲကနေပြီးတော့ဖိတ်ခေါ်ခြင်းပါတယ်ကျွန်တော်ဒီကိစ္စနဲ့ပတ်သက်လို့စောက်တယ်စာပြေတွေအများကြီးဖတ်ဖို့ပါတယ်အထူးသဖြင့်တော့ဒေါက်တာမောင်မောင်ညိုရေးတဲ့စာအုပ်လို့မှတ်သားမိပါတယ်ခလေးမွေးတဲ့အခါမှာမိန်းကလေးပဲမွေးမွေးယောက်ျားလေးပဲမွေးမွေးစိတ်ကနှစ်မျိုးပါလာတယ်ယောက်ျားစိတ်က50ရာခိုင်နှုန်းမိန်းမစိတ်က50ရာခိုင်နှုန်းတပြိုင်တည်းပါလာတယ်ဒါပေမဲ့သူဒီပတ်ဝန်းကျင်ရဲ့တင်ပြမှုပတ်ဝန်းကျင်ရဲ့အထီးအတွက်အမြင်ကိုကြည့်ပြီးတော့အဲ့ဒီမှာစိတ်ကပြောင်းသွားတယ်ဆိုတဲ့အခါကျတော့ပတ်ဝန်းကျင်ရဲ့လှုံ့ဆော်မှုကအလွန်အရေးကြီးပါတယ်တချို့အိမ်တွေမှာမင်းကလေးကြီးပဲမွေးတယ်။ယောက်ျားလေးလိုချင်တယ်။အဲ့ဒီခါကျတော့အငယ်ဆုံးတယောက်ကိုယောက်ျားလေးလိုဝတ်ဆင်ပြီးတော့တကယ်စစ်သားအဝတ်လိုဟာလာတနက်ဝယ်ပေးတာတော့အဲ့ဒီလိုလုပ်ပြီးတဲ့ခါကျတော့သူကအလုံးလုံးယောက်ျားဘက်ကိုစိတ်ပြောင်းသွားတယ်။တချို့ယောက်ျားလေးကြီးပဲမွေးတယ်။မင်းကလေးလိုချင်တယ်။မင်းကလေးလိုဝတ်ဆားဆင်ရင်ပြီးတော့လုပ်တဲ့ခါကျတော့မင်းကလေးစိတ်ပေါက်သွားတယ်။အဲ့လိုနဲ့ဒီလိုဖြစ်တယ်။ဆိုတော့ပဝင်းကျင်ရဲ့လုံဆော်မှုအများကြီးတည်တယ်။ဒီလို LGBT ဘဝကိုရွေးချယ်တယ်လို့ဆိုလိုတာပေါ့။ဟုတ်တယ်။ကျမကလည်းမခံပါဘူး။ဘာလို့လဲမကန်ဆိုတော့ကျမကဆရာတော့ပဲ evidence based ပဲလို့အထောက်အထားနဲ့ပြောလို့မရဘူးပေါ့နော်ကျမကတော့ကျမကိုယ်တိုင်ဘဝဖြတ်တန်းမှုအထောက်အထားနဲ့ပြောတယ်ပေါ့ယောက်ျားလေးတွေအများကြီးရှိတဲ့အထဲထဲမှာညီမလေးတယောက်ပါတယ်ယောက်ျားလေးတွေနဲ့နေပါများလို့ညီမလေးကယောက်ျားပုံစံဝတ်သွားတယ်မိန်းမတွေအများကြီးရှိတဲ့မိသားစုမှာကောင်းလေးတယောက်ပါလာတယ်အမျိုးသမီးနဲ့နေပါများလို့သူဒီအမျိုးသမီးပုံစံဖြစ်သွားမယ်ပတ်ဝန်းကျင်သည်လူတယောက်ရဲ့တွင်ပြင်လက္ခဏာအမှုရာပဲပြောင်းလဲနိုင်စွမ်းရှိသည်သူ့ရဲ့စိတ်ခံယူမှုအမျိုးသားချင်းစစ်တာအမျိုးသမီးချင်းစစ်တယ်ဆိုတာဘယ်တော့မှ copy ကူးလို့မရဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ဒါဆိုမိကျင်တဲ့ပြည်သက်တရခုနဆရာတို့ဇွန်းနေွားတဲ့ထဲမှာပြောွားရယ်ပေါ့နော်ဆရာတို့ social ဘိုင်းနဲ့ပတ်သက်ပြီးတော့ဒါပေမဲ့အဓိက topic ကတော့အိမ်သားကိစ္စဖြစ်သွားတယ်ပေါ့နော်အဲ့ဒီမှာပြောထားတဲ့ထဲမှာဒီ trans woman တွေရဲ့ရန်ကြောင်းမှုလို့ straight အမျိုးသားတွေစိတ်နှောက်ယှက်ဖြစ်ရတယ်ဆိုတဲ့ကိစ္စပြောထားကြတယ်အဲ့ဒီအချိန်မှာဟုတ်ပြီဆရာတို့ဘက်ကအိမ်နာအသက်လဲဆောင်မပေးနိုင်ဘူးအမျိုးသမီးတွေရဲ့ကာအိမ်တွေနှောက်ယှက်မှုကြောင့်မလို့အမျိုးသားအိမ်နာတွေကဒါသူတို့ဝင်ရမယ်ဆိုလို့ရှိရင်ဒီဘက်က trans woman တွေဘက်ကကောဒီဘက်က straight မျိုးသားတွေကအိမ်နာထဲမှာ rape လုပ်တာမခံရဘူးလို့ပြောနိုင်လားဆရာတို့ဘက်ကအဲ့ဒီကိစ္စတော့ကောဘာတွေကဝယ်ပေးနိုင်လဲကျွန်တော်ပြောရတာကလမ်းကြောင်းလွဲသွားတယ်ကျွန်တော်အဲ့ဒါပြောတာမဟုတ်ဘူးကျွန်တော်ပြောချင်တာက trans woman တွေကကျွန်တော်တို့ကအမျိုးသမီးအိမ်နာတွေဝင်သွားရင်မျိုးသမီးတွေအတွက်ဘလို့ကာဝယ်မှုရနိုင်မလဲကျွန်တော်ယောက်ျားလေးအတွက်လုံးဝမပြောပါဘူးဟုတ်ကဲ့ပါအဲ့ဒါဆိုနောက်ထပ်ပြည်သက်တွေကတရားကိုထပ်ပြီးတော့ဖိတ်ခေါ်ချင်ပါတယ်ဒီမှာ ਨੇ ပတ်သက်တဲ့ဒီလို LGBT မောင်လေးညီမလေးရှိတယ်ပေါ့နော်သူတို့မြင်တဲ့လားရင်ဖွင့်တယ်အခုခွဲခြားဆက်ဆံခံရတာတွေကိုဒန်းတို့ညီတို့ဖြစ်အောင် LGBT တွေစူးစမ်းနေတာသို့တော့သူတို့တကယ်တမ်းခံစားနေရတာကသူတို့မိသားစုတွေပေါ့နော်မိသားစုတွေမှာခွဲခြားဆက်ဆံခံရမှုတွေဟာဒီနေ့အထိရလေးထက်တိုင်ရှိနေပါသေးတယ်အဲ့ဒီအတွက်ကို LGBT လှုပ်ရှားသူတွေအနေနဲ့ပေါ့နော်ဒီမိသားစုတွေမှာခွဲခြားဆက်ဆံမှုမခံရအောင်လို့ဘလို့များဘလို့မူဝါဒတွေနဲ့လှုပ်ဆောင်မှုရှိပါသလဲဆိုတာလေးကိုမေးတင်ပါလိမ့်ရှင်းဒီကိုအဆန်ဖြစ်ပြီးပါအဲ့ဒီကိုမိသားစုတွေမှာဒီလိုမျိုးရွေးချယ်လိုက်တဲ့အတွက်ကြောင့်မို့ဘလို့ပြဿနာတွေကြုံခဲ့ရလဲပြဿနာတွေကြုံခဲ့ရတော့ပြဿနာ trail through တော့မရှိဘူးဘာဖြစ်လို့ဆိုတော့အရင်လက်ခံနေပေါ့အင်္ဂါအရင်တော့လက်မခံဘူးဒါပေမဲ့ညီမဘက်ကအနေအထိုင်ပြောဆိုအမှုရတဲ့အကုန်လုံးစင်ကျင်နေစင်ကျင်ပြီးတော့အဓိကတော့ဒါညီမအမေကြောင့်ပေါ့နော်ညီမအမေကဖာလဲဆိုတော့ငါသားဒီဒီလိုမျိုးဖြစ်ခဲ့ရင်တော့မသူရောက်နေတဲ့နေရာမှာလက်မထောက်တော့ငါအနောက်ကနေအကောင်ဆုံး support လုပ်မယ်အဲ့လိုအမေကအဲ့လိုပြောလိုက်တဲ့အတွက်ဒါညီမတို့အနေနဲ့ကျတော့ဒါမိဘကိုမျက်နှာပြစ်စစ်လို့မရတော့ဘူးလေ Agnes against လုပ်လို့မရဘူးဟုတ်ဘလို့ပြောမလဲကိုလိုချင်တာကိုဖြစ်ချင်တာတခုပဲရှေ့တန်းတင်လို့မရဘူးပေါ့နော်ဒါညီမ LGBT အကုန်လုံး message ပေးရပါညီမဒီမိန်းကလေးတို့ one time ဆိုပြီးတော့ညီမအနေနဲ့ချပြလိုက်ရင်ဒါအဲ့ငါသဘောမတူဆိုအရင်ဆုံးအသားနာမှာကိုလေဒါဒီလိုမျိုးအဲ့လိုချပြလိုက်လို့လဲအဲ့ next against ဖြစ်ပြီးတော့အဲ့ငါအရန်နှိပ်စက်ပါများလို့ဒါမိဘတွေအနေနဲ့ဆိုဒါနှိပ်စက်တာမဟုတ်ဒါပြောင်းလဲစေချင်လို့ဒါသူတို့အနေနဲ့ဘလို့ဖိအားပေးရမဖိအားပေးရတောင်ကလေးကမခံနိုင်တဲ့တော့တတ်သိသွားမျိုးရှိတယ်ညီမတော့ဘယ်တော့မဆိုကိုကိုအသားနာဘယ်တော့မခံဘူးအဲ့ဆိုညီမလေးနဲ့ဒါနေလိုက်တယ်ပြီးရင်နှချင်းကဘယ်သူလဲလုံမှာ
那这样的米巴里亚达生嘛没事啊，贝里，阿罗米罗，他你妈的呢？他的车，阿伊巴就那阿来标准啦。第一个巴来说，过哎过米达族，过梅来的米巴过来伢个，来看我看看你嘞。阿拉个那个罗生，说啦，奶奶生伢叫你的啦路，阿现在过台湾过来看哦。这生年多嘛样嘞？啊，你讲嘞，不业绩啊？现在都是嘛嘞？那不会，你看我们那里边皮皮吧啦 ？LGBT 你那白萝卜嘞，是那六下八五十嘞，可以养嘛？所以讲，那表嘞，没工我皮嘛，所以说呢，生下来表来着，那个呢，伸手绵绵绵了，这个那么好不是？啊，表嘞，这苦，因为这苦我多么所以说 ，LGBT 亲戚嘞，表母那台表嘞也没，那这苦啊 ，media 嘞，怎么说表嘞也没？那都苦啊，把嘞收了钱，起码说留住我嘞，别伢白伢没。那都苦啊，在了，收伢钱不？收伢破的嘛，心里嘞留几的过来，起码说你那个，谁用两三亩嘞话没？啊，空余的不老白，搞块白菜外，别别，都罗嘛，上乡里嘞，啊，炒菜里，菜里洗白什么，便宜多嘛了，大林，啊，身边没路听的，把路来说，起码说个人家，可能哪个那身边比较，起码说嘞没那没白给在了不嘞？啊，收伢养几肉？那留空余伢了哩。所以有啊，咩呢？所以就六块一樣。好的，他們咩？國家實在唔投。好的，阿拉我嚟看呢，都到嚟，做乜都留住嗱個，咩俾邊？蘇亞個看下咩？他們咩？啲車嘛？蘇亞個，做乜都做個，把 policy 嘛，一定咪全部出嚟，唔要衰嚟咧，做乜都追下事嘅。即係你。佢意思啦，嗰啲咩？即係你，我哋 LGBT 啲嘛冇，但係啲啲嚟啲嚟咩？蘇亞攞唔俾嚟，咁樣意思嘅，攞唔俾人哋嚟，咁樣意思嘅。阿拉我即係你過嚟啲，係啦，收埋嚟 GB 咯，當數你阿拉咩？違反你阿拉咩？但公路一个 chance 呗，但对面的 LGBT 的有内他的计算不好估。所以，今马路嘞，哎，路边嘞，是不是？边嘞，边都困难了。今马路嘞，当初来不嘞？三亚三年也被当初的了。今马路嘞，不是那比较被当初嘞，一个月嘞。三亚个，那这拍卖，那那面，那那面，那那三个月了。我说你爸哦，我那你妈比了，比了，比了。这个苏亚是罗给他来吧，给罗这个苏亚是罗罗当地的，比如说罗米巴，那他来吧。苏亚这个米巴比，看他他来没喏 ？OK 吧，啊，他包的要喏。มีบาดเดียวใช่ไหมเออมีบาดเดียวก็ดีกันเลยก็เราตอนมีเดียวชาจุยามเลยพี่ตุ๊กสาวชาวเมลูตัวไอ้เลวเดียวตัวเป็นแม่เลวเนี่ยตัวตายอะไรขี้นั่งชาวเนี่ยเราไม่หูไอ้ใช่ไหมตัวเอตอนมีอะไรชาวมาสามล้านเนี่ยเราจูเชนได้เช่นนั้นส่วนตัวจูเชนได้พูดเลยตัวคนยังตัวต้องเว้นสิถ้าเป็นแม่ตอนมีก็สามจูซาบุกลิกเชลูนี่เลยส่วนยังเนาะตอนมีก็ตัวคนยังตัวต้องเว้นสิเออคนยังสุดเลยตัวเดียวนั่งนักคนยังรู้จริงเลยส่วนกูไปกันนี่เลยก็งอมุนนี่ไม่สุ่ยเนาะคุณยิ่งสุดพี่ยิ่งเนี่ยยาละเลยมีอะไรจะรู้ดีดีไปสุ่ยนี่ว่าเราไม่ลายเอาไหนเนี่ยงายมีเอาสปีกเอาจะรู้ไปก่อนจะมาเลยไม่แก่เข็นสามวันที่มาเลยไม่มีเนี่ยนะจะรอมีมีอะไรบ้างเลยสุดหรอเซ็กส์อัตรากูเว้ยตัว trying นี่จ้าเช่นจีนี่สิตัวมาที่กิจสัตว์คู่เว้ยสุดาละไม่ไม่ใช่ลูดันซ่าลูดิมูนเนี่ยสุดอะไรอาจารย์เนี่ยสอนที่ไม่มีชาเลยอันนี้ไทยงาอาซาอพิวมูอาซาอาจารย์ก็เป็นลูกคอมเลยต้องยกเปียดเลยพี่อราสุราซาออกาเฮคาอันนี้มีบอกโอ้สุราขาจารอมาอีกคนเนี่ยเช่าเดินนี่เลยปงทำมีมาใจอยู่บ้านมาใจเลยสอนก็ไม่มาลูนีราพี่เด็ดไม่มาลูพี่เสียเจนไม่มาเสียเป้าเสียเจนลูเดียวเปรี้ยไอ้ลูเดียวมาเนี่ยเลยโอ้บอกชีเดียฮาเสียฮาด้านยันช่วยมีนี่เลยลูเรศิตลูมีที่ที่ท่านนั่นเนี่ยกูติดขาเลยเนี่ยกูจะตีไปแล้วกูนี่เรื่องลูเรื่องมีอะไรสิเลยถ้าก็เจ้าจ้าเนี่ยมาเลยสิเลยไม่มาเนี่ยมาเลยสิเลยที่ไม่มีชาเนี่ยมาเลยสิเลยไอ้หรอไม่มีชาเนี่ยยี่ยามไม่ห้าไม่สูเลยเออปลุกคำเลยสัญญาไม่พี่ยังลูกใจตาสัญญาเสียอะไรอ่ะพันดีไปแล้วยกเชิงการเลยมาชาวทุลังห้าห้าจีเนียไอ้จีเนียเนี่ยห้ามไอ้ยามมองเลยถ้าจะไม่ตัดแต่ที่ไม่มีชาดูแลสาวในไม่หรอกโอ้เนี่ยมาปีแรกทับผมอยู่เว้ยคือรู้ผู้มูรู้มาอยู่แล้วนานเลยมูมาปีไหนบ่ป้าจ้าจ้าที่ยาจ้าลีเดียกูชิดเดียใจเดียสุราไม่มาใส่เป้าเดียลูเดียพี่เดียด้วยไม่มาพี่เดียด้วยยาจ้าลีเดียกูชิดเดียใจเดียสุราเราด่าเราทับผ้าว่าจ้าเลยบ่เนาะแต่เมื่อเปล่าเรียนเนี่ยมุ่งใส่มือไปตายมือเรียนเนี่ยมาเสียเรียนเนี่ยเดียวเนี่ยเดียวชิดเดียใจเดียสุราเราด่าเราผมจะด่าเลยมาป่านายหูไม่มาสิเปล่าลุ่มเลยมาพี่นายหูพี่เราตัวเรื่อง relationship กูว่าหูจะใจมาตัวเราอยากจะพี่จะใจมาไม่มาพี่นายเนี่ยสุดเราตัวเรื่องที่มาตีเงี้ยเนี่ยสิบปอนเนาะไอ้ปอมามูตีพี่เราตัวเรื่องส่งยาเช็ดสุราเลยมามาเลยหมดตัวเรื่องยูซ่าเช็ดสุราเลยอะไรมีหูปองเดียลุ่มยูพี่มันนี่นายหูปอนเนาะอะไรที่ว่าเราหมายตัวเราติดน้ำมันเลยหูปอนเนาะ